ပါဝါခလုတ်ရှိပါတယ်ပါဝါလေးကိုနှိပ်လိုက်ပါမယ်ဒီမှာဆိုရင်နံပါတ်1ပိုးသေးတွေချက်မယ်ဆိုရင်နံပါတ်1ကိုနှိပ်လိုက်ပါမယ်နံပါတ်1ဆိုရင်မအပေါင်းလေးကိုနှုတ်မယ်နော်ပေါင်းလေးကို1 2 3 4 5ဒါဆိုရင်တော့နံပါတ်6လို့ရပါတယ်နော်နောက်ခါအိုးကြီးကိုချက်မယ်ဆိုရင်နံပါတ်2နံပါတ်2ကိုနှိပ်ရပါမယ်နံပါတ်2 1 2 3 4 5ဒါဆိုရင်တော့တမန်ချက်လို့ရပါတယ်နော်ဒီနေ့အချိန်ကြီးပြီးသွားပြ